ါတို့ရဲ့ရှန်သူနံပါတ်1ကတတော်ကျော်နံပါတ်2ကမေငယ်3ကသူတို့ရဲ့သားနဲ့သမီးဖြစ်တဲ့အေးညငိနေဒုက္ခကျော်သူတို့ဘဝရဲ့အားလုံးလေစုပ်ပြတ်တက်သွားချေမှပြရမယ်အကောင်နေမြင်နေဒီလိုဟီဟာလုပ်တတ်တာပဲလားမမေကိုယ်တိုင်ကညံ့လို့နေမရဘူးကိုကိုယ်ကလုပ်နေတာတော်လို့ငါနင့်ကိုမွေးခဲ့တာလေလေအဲ့ဒီမိသားစုတစားစီမွှားကျွေပြီးတော့မီးလောင်တိုက်သွင်းခြင်းလို့မင်းမင်းညို့ငါတော့သားခိုင်းလို့ရအောင်တော့ငါထိတ်ကိုဝေးတော်ပြီလားမေတာတော်လာပြီလားအဲ့ဒီသားမီးရှုပ်လိုက်ပါတော့အခုအားစုပါပြီကောမေဘာသာမီးလေးကိုဒီကြောင်နဲ့ကွာတဲ့ချိန်မှာပဲလူနဲ့တန်းစီပြီးတော့တက်ခေါ်ပဲဘာတော့ခင်ဦးလဲတရော်ကင်ဖို့နဲ့ဆင်းပြီမယ်ကြက်သေးရတောင်းနေသူတို့ရဲ့ရင်းမိဆုံးမိဆွေကအခုတော့ခမီးခမတ်တွေဖြစ်သွားပြီပေါ့လေရှင်တို့ကမွေပွဲကိုခပိုက်ပိုက်ထားပြီပဲတေဖို့သာပြင်ထားတော့ငါတင့်နေလေကစားနေကစားလို့ရကောင်းများတင်နေလားငါဒူအများတင်နေလားမေဦးရဲ့အတုံးတော့ခါဆိုလို့ရှင်နေလေမိချက်အတုံးတော့ခါပါမယ်ရဲ့ဖေးစီရတဲ့ချူစားတယ်မိချက်ကိုကြိုက်တယ်လို့တော့ပါဦးရဲ့နော်မိချက်ကအဲ့လိုတော့အစ်စ်တမ်းမရှိတဲ့ဟာမှလားဒီအစာဝရောင်းနေကာသနာရီကိုညစ်မဲ့မောတယ်ဆိုရင်ညစ်ဖာချစ်တော့မှပေါ်ပြီးချင်ရဲ့ဖေးဖေးလက်ဆောက်ဒါကောင်းကောင်းကြီးတည်တယ်ကိုမွေးကိုသမီးလောက်ရှိတဲ့မင်းကလေးကိုဒုက္ခလိုက်ပေးပြီးတော့မင်းမေကိုထပ်ပြီးနာကျင်အောင်မလုပ်ပါနဲ့တော့ငါမကြည့်မချင်းမင်းအမေဘွားထောင်ထဲမှာပဲကုန်ဆုံးသွားစီရမင်းတိတ်ကိုတရားညွှန်နေပြီနော်ရင်းနဲ့ကွာရှင်းစာချုပ်မှာလက်မှတ်ထိုးလိုက်ထောအော်တောစားပိုင်းလုံးကနော်လေယူနော်လေယူအားလုံးယူကြကန်ယူကြကန်